Makela se mati ke ko. Kulo ne ji ye ji ma lo. Lo phe ma thwat ba ne la shin. Phaya shikho ma ku do ya me thin ne lu ri ya phaya shikho de. Ei nga ro tu mya atat tat ya ma sait chan da lo to phe thwat de. Ha. Phaya yauk dong atu lu phaya garo ya. La ana la bi la au chi san ma. Ni ma me. La nyu kwe de lat ga ni. La au chi ko khat de me ye. မောဆိုးလောက်တာအသက်မွေးဝမ်းချာငါအဲ့လိုမျိုးအကျဉ်းနာတရားမဲ့တာမျိုးသိမုန်းတာဗာမေအခုတော့ဘူဘီလာစော်ကားနေတာပြပါတော့လက်ခံနိုင်စရာအကြောင်းမရှိဘူးမေကလေးတွေပဲဆရာသွားလို့ငါ့ဆရာလာမလို့နဲ့ကိုရှင်တော့ဘာဖြစ်လို့တော့တော့ကောင်းတော့ရိုက်ရင်ကြောင်းသေးတုတ်တာပါရက်လဲတဲ့ဟာရာပိတာပုပါပိတာပုကိုကြည့်ရွေးကြည့်ကိုကြည့်ရဲ့ချီကိုကိုရင်ပိစရာရာကျုပ်ပြမယ်ကျုပ်ပြမယ်ဒီဒီလေးဒီလိုဒီမှာပဲနည်းကြည့်ဖို့ထပ်ပါမင်းတို့ရှုပ်တယ်တော့ဘာပြမလာတော့ဘူးတာရာစရေဘာပြလာပြီဟေးတို့ကလည်းဒီချိန်မှာဖေးကိုပြစ်ချင်နေတဲ့ကောင်ဗျာဖေးရဟိုမင်းမသွားရဘူးမင်းမသွားရဘူးနေပါဦးမရောက်လိုက်တာ